ဟုတ်လားဒီနေ့ပြောမယ့်အကြောင်းအားကြတော့ Happy New Year နဲ့နေပြီဆိုတော့ဒီ Spain မှာ Happy New Year ကိုဘယ်လိုဖြတ်သန်းလဲဆိုတာကိုပြောပြသွားမှာဖြစ်တယ်။ဒီ New Year Eve ဒီ Spain လို့ဆိုလို့ရှိရင်တော့ဟို Noche Vieja လို့ခေါ်တယ်။ Noche Vieja Noche Vieja အဲ့ဒါ Noche Vieja Night မှာအဲ့ဒါညပေါ့နော် New Year ညမှာမတိုင်ငယ်ညမှာသူကမိသားစုတွေကိုလုံးညစာစားကြတယ်ညစာလက်ဆောင်စားတယ်လက်ဆောင်စားရင်လည်းအစိုးရ channel တွေမှာသူကဟို stage show တွေလာတယ်အဲ့ stage show တွေကကြတော့လုံငယ်တဲ့ရက်တရသူနာမည်ကြီးအစိုးရတွေတွင်းထားတယ်ပေါ့နော် record လုပ်ထားတဲ့သချင်းတွေကိုထုတ်လွှင့်တာအစ်စ်ပေါ့နော်ဘယ်လိုမပြသေးဘူး record တော့ကြိုးလုပ်ထားတယ်ဘာလို့ဆိုများသားပြည်က New Year Night မှာမိသားစုနဲ့နေကြများအဲ့တော့သူကသချင်းတွေကိုအဲ့လေ performance လုပ်တဲ့လူတွေကကြိုပြီးတော့သချင်းသွင်းထားကြတယ်ပေါ့နော် stage show ကြီးနဲ့ကြိုလုပ်ထားကြတယ်ပြည့် new year night ကြမှာလွှင့်ပြီးတဲ့အစိုးရကနေပြီးတော့လွှင့်နေအဲ့ဒါကိုမိသားစုတွေကတီတီဖွင့်ပြီးတော့ကြည်တယ်ကြည်တယ်အမှ12နှစ်မတိုင်ငယ်လောက်မှာအစီအစဉ်ကခဏရက်ပြီးတော့အဲ့လေ Madrid ကရှင်ပြင်းကြီးပွဲသားတဲ့ show ဆိုတဲ့ရှင်ပြင်းကြီးရဲ့ရှေ့မှာလူတွေစုနေတာလေပကောတီဗီအော် program ပြောင်းသွားတယ်ပေါ့နော်ပြောင်းပြီးတော့အဲ့မှာလူစုလူဝေးတွေကိုပြတယ်အဲတချို့လူတွေကကြတော့အဲ့လိုလူစုလူဝေးကိုစုတာကြိုက်တယ်ပေါ့နော်သူတို့တငယ်ချင်းတွေထွက်ထားလို့ဘာလို့ရှိရချို့ကဖော်ရိုင်နာတွေများသောအဖြစ်သွားတယ်ရောသူတို့ကမိသားစုမရှိများသောအဖြစ်လူစုလူဝေးမကြိုက်တဲ့လူတွေမိသားစုကိုခင်တဲ့လူတွေကြတော့မိသားစုနဲ့အိမ်မှာပဲနေပြီးတော့တယ်လီဗီရှင်းကနေပဲဟိုကြည့်တယ်ပေါ့နော်အဲ့အချိန်မှာစနေမတိုင်ခင်အတိုင်းကင်းတဲ့တော်တွင်းလေးမှာပေါ့နော်နိုင်စင်းကိုပြတဲ့လူတွေကိုပြလိုက်နေတယ်သူတို့တင်ဆက်သူတွေကဟိုပါပေါ့လှုပ်ရှုပ်နေတာပေါ့အဲ့မှာလည်း TV channel နှစ်ခုသုံးခုလောက်က position တွေမတူဘူးပေါ့နော်မိမိအခြေဆုံးကကြတော့ government channel နဲ့နောက်ထပ် channel တစ်ခုခြိုက်တယ်နောက်ထပ် channel ကနာမည်မေ့နေတယ် government channel ကဘာကောင်းလဲဆိုတော့ तू ကနောက်က location အရင်ကောင်းတာပေါ့ဆိုတော့ तू ကအစိုးရဟို channel ဆိုတော့ तू ကနေရာကောင်းတဲ့နေရာကိုယူထားတာပေါ့နော်နောက်က location ရနိုင်စင်းနဲ့လုံးဝထားတယ်အရင်မိုက်တယ်အဲဒါပေမဲ့ government channel ဆိုတော့အဝတ်အစားလေးတွေကနည်းနည်းလေးတော့ဘယ်လိုပြောရမလဲအရင်ပေါ်လို့မရဘူးကွာဘယ်လိုမျိုးဝတ်ထားတယ်တခြား channel တစ်ခုကကြတော့အပြင် channel သူကကြတော့နောက်က background ကကြတော့ဟိုဟာတော့ view ကောင်းချင်မှကောင်းမယ်ဒါပေမဲ့အဲ့လေကစီစဉ်တည်ဆက်သူအမျိုးသမီးကကုန်းကြီးဝတ်ထားတယ်ပေါ့နော်ဒါပေမဲ့ तू က7နာရီမတိုင်ခင်လေးတော်လေးအတွင်းမှာအဲကုန်းကြီးတော့မချွတ်သေးဘူးလုံးဝလုံးဝမချွတ်ဘူး7နာရီမတိုင်ခင်လေးအဲ့လိုမျိုးအရန်ကလာတော့မှ तू ကဘွားဆိုချက်ချလိုက်တာအဲ့အချိန်မှာတနစ်နဲ့တနစ်နဲ့ဒီဇိုင်းမတူဒီဇိုင်းတွေကထွက်လာလို့ရှင်အရန်မိုက်တယ်ဟိုမင်းကလေးချင်းတောင်မှကြည်ရတယ်ပေါ့နော်အဲ့လိုဒီဇိုင်းတွေကမိုက်တယ်အသားကက်တွေခါကြလို့ရှင်အစိုးရမဟုတ်တဲ့ channel ကတော့နည်းနည်းပို့ပြီးတော့လမ်းတာပေါ့နော်အင်ဂျီရအမျိုးတွေဘွားကလေးပေါ်ချလာအဲအမျိုးတွေကဆုံးကြဆိုပြီးတော့ဝိုင်းအော်ကြတာပေါ့နော်အဲ့လိုမျိုးပြီးလို့ရှိရင်ဆက်နှနာရီထောင်ဆိုတဲ့အဲ့မှာအစင်းစင်းသူတို့ကလည်းစင်ဆက်သူတွေကသူတွေကလည်းပကံများလေးနဲ့သူတို့ကလည်းစောင့်နေတယ်အဲစပီတီကိုစားဖို့ပေါ့အောက်မှာလည်းအဲ့လေ TV ရဲ့အောက်မှာလည်းသူကတိုက်ပင်းပေးထားတဲ့ဆက်နှစ်ချက်ပေါ့နော်သူတို့ဟိုဘက်ကနိုင်ရထောင်စားတာနဲ့ဒီဘက်ကသူရဲ့အောက်မှာပြထားတဲ့ဟာလည်းတစ်ခုပြီးတစ်ခုကောက်လုံးသွားတယ်ပေါ့နော်အဲ့လေအတိုင်းအောင်ပဲအိမ်မှာရှိတဲ့လူတွေကလည်းတီးပြီးကြည့်ပြီးတစ်လုံးမျိုးချတယ်အဲအဲ့လိုမျိုးချပြီးရတယ်ရှမ်ပိန်ဟိုခွတ်တိုက်တယ်ပေါ့နော် white coffee ရှမ်ပိန်ခွတ်လေးတွေပါလေးလိုက်တိုက်တယ်တိုက်ပြီးတော့တောက်တယ်တောက်ပြီးလို့ရှင်မိသားစုချင်းချင်းပါးလေးဟိုပါးလေးတွေနမ်းပြီးတော့အနမ်းဖလဲတယ်အနမ်းဖလဲတယ်ဖက်တယ်အဲ့လိုမျိုးလုပ်တယ်ဒါကတော့ဒီ Spain မှာအဲကျင်းပတဲ့ဟို Happy New Year night ပေါ့နော်ပြောရမဆို New Year Eve Noche Vieja အကြောင်းလေးဖြစ်တယ်မိမိကတော့လုံးဝစီပီတီ12လုံးတလုံးချင်းစီတစ်ချက်ချင်းစီရဲ့လို့လုံးဝမျိုးချလို့ယနေ့ချိန်တည်းမရဘူးဒီဗီဒီယိုကြည့်တဲ့လူတွေပေါ့နော်တစ်ချက်လောက် try ကြည့်ပါလား try ကြည့်ပြီးတော့ရတဲ့ဆိုလဲရတဲ့အကြောင်းလေးမရဘူးဆိုလဲမရတဲ့အကြောင်းလေးကိုဒီအောက်က comment လေးမှာမိမိကို reply လေးတစ်ချက်ပြန်ပေးပါဘောနော်โอเคပါအားလုံးကျေးဇူးတင်ပါတယ်